တနေ့ကနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ10ရက်ကနေ14ရက်နေ့တော်တွင်ကာလဟာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်အပြောင်းလဲတွေရှိလာမယ်ငကိုစီစဉ်တာတမျိုးလက်တွေဖြစ်လာတဲ့နေသားတမျိုးကြောင့်ချက်ချင်းနိုင်ငံမယ်ဥတီချက်တွေလမ်းကြောင်းတွေကိုပြောင်းလဲပြီးတော့ရှေ့တိုးလုပ်ကြခြင်းဖြင့် ကောင်းသောအခြေအနေနဲ့တိုးတက်တဲ့အခွင့်အရေးတွေကိုရရှိမယ်။နေနေရာဆက်ဆက်တဲ့ဝင်ကြွေတွေအပြောင်းလဲတွေရှိလာမယ်။ဒီကာလအတွင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့ကိစ္စတွေကကောင်းသောအနာဂတ်နဲ့တိုးတက်မှုကိုဖြစ်ပေါ်စေလိမ့်မယ်။နေနေရာတော့ရာရာကောင်းသောနေ့ကြိုးပြတဲ့နေ့ဖြစ်တယ်။ကိုယ့်ရဲ့နေ့ထူးခြားတဲ့သဘာဝတွေလွှမ်းမိုးနေတယ်။မြန်မာကိုယ့်ရဲ့နေ့နဲ့တိုက်တဲ့စနေနေ
ည6နိုင်2မိနစ်ကနေ6နိုင်56မိနစ်အတွင်းမှာထူးခြားတဲ့စွမ်းသက်တည်တွေကွန်မြူနေပြီ။အဲ့ဒီချိန်နဲ့တိုက်ဆက်ပြီးတော့လက်လာပါကိစ္စဆောင်ရွက်ရင်အောင်မြင်မှုတွေရှိနိုင်မယ်။ဆယ်ရက်နေ့မှာအထူးကံကောင်းခြင်းနဲ့တိုးတက်သောနေထိုင်တွေရရှိတယ်။လုံးသမျှအဆင်ပြေမယ်။7ရက်နေ့မှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်။ဘဝကံတက်လန်းရှိမယ်။7ရက်နေ့ကမူလစီစဉ်တာတစ်မျိုးလက်တွေ့တစ်မျိုးကမောက်ကမကစဉ်ကလျားကြအနေလောက်ရနိုင်မယ်။7ရက်နေ့ကတော့မထင်မှတ်ပဲအထောက်ကူကောင်းနေရမယ်။မိကောင်းဆွေကောင်းအထောက်ကူနဲ့ဘဝတိုးတက်မှုကိုရရှိနိုင်မယ်။14ရက်နေ့မှာအပြောင်းလဲတဲ့တက်လန်းတဲ့ဘဝရည်မှန်းချက်အောင်မြင်မှုတွေအထင်ရှားရရှိမှဖြစ်ပါလေ။ဒီကာလတော်တွင်မှာတင်းနှံလာနေကနေပုံထူးတဲ့မွေးသူတွေကိုကောင်းချိုးပေးနေပဲ။တင်းငွေနေစနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်။တဲ့ငါခုန်ကနန်းတွေချိုးပေးတယ်။အဝါရောင်လေးမောရောင်နှုတ်နေရောင်တွေကိုအချိုးပေးတဲ့ရောင်တွေဖြစ်သွန်ဆွဲနိုင်တယ်။အဖြူရောင်ပန်းဝင်လေးတွေဖျားကတ်လူပါကိုဒီပါမှထားရှိပါထူးခြားတဲ့ကောင်းခြင်းကံတွေရပါလိမ့်မယ်ကျေးဇူးတင်ပါတယ်တင်းနှံလာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာအပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်ရည်ရွယ်ချက်တွေလက်တွေ့ကောင်းထည့်ဖွင့်နိုင်တယ်အခက်ခဲအားလုံးကိုကြော်ပြီးတော့မိမိစံတရည်ရွယ်ချက်တွေလက်တွေ့ကောင်းထည့်ဖွင့်နိုင်တယ်ခီးသွားရန်စီစီသူများလိုရာခီးရောက်ရှိမယ်။ပိတ်နေတဲ့လမ်းကြောင်းကိုပြန်ပွင့်မယ်။ရပ်တန့်ထားတဲ့လူတွေကိုပြန်လဲစတင်နိုင်တယ်။ရန်တိုက်ခတ်ကြတိုးတက်မယ်။ရင်းနှီးသူများနဲ့စကားများတတ်တဲ့ရပိုင်ခွင့်တွေကိုပြန်လဲတောင်းဆိုပြီးဘဝတိုးတက်မှုကိုဖန်တီးနိုင်တဲ့နေထိုင်ရှိ။ဒီနေ့မှာကိုယ့်ရဲ့အလုပ်အချံရည်ရွယ်ချက်တွေထူးထူးခြားခြားအောင်မြင်မယ်။ကိုယ့်ရဲ့နေ့မှာဝေးချေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်းကိုကြော်မယ်ဆယ်ရက်နေ့မှာအလုပ်ဖို့ကိစ္စဖို့တွေနဲ့ကြုံတွေ့မယ်ဆယ့်တရက်နေ့မှာရန်အားလုံးကိုကြော်ပြီးလိုရာပြည့်စုံခြင်းနဲ့တိုးတက်ခြင်းကိုကြော်မယ်ဆယ့်နှစ်ရက်နေ့မှာသူတစ်ပါးပြဿနာကိုပြဿနာဖြစ်တတ်တယ်လူယုံဒုက္ခပေးတတ်တယ်ဆယ့်သုံးရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ဘဝတိုးတက်ခြင်းရှိမယ်ဆယ့်လေးရက်နေ့ကတော့အပြောင်းလဲတဲ့တန်လန်းပေါ်ခြင်းလိုရာပြည့်စုံခြင်းနဲ့ဘဝတန်လန်းပွင့်ခြင်းတို့ကိုကြုံမယ်။တနေ့ကတွင်နေ့တောက်ကြနေ့စနေနေ့မွေးသူတွေကိုကောင်းချိုးပေးလိမ့်မယ်။တနေ့လာနေ့ကြာသပတင်းနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်လိမ့်မယ်။နှစ်ခုကိုကနန်းနေ့ကြိုးပေးတယ်။အဖြူရောင်စိမ့်ရောင်မီးခိုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်။ဒီတစ်ပတ်အတွင်းထင်ရှားထူးခြားဖြစ်ရကတော့နိုဝင်ဘာလ9ရက်နေ့ဖြစ်ပါတယ်။မြန်မာ9ရက်နေ့နဲ့တိုက်ဆိုင်တဲ့စနေဖြစ်တဲ့အတွက်9စနေနေဓုနှစ်မြတ်ဖြစ်တဲ့အဲ့ဒီမှာဘာသာရေးဆိုင်ရာမြင့်မြတ်တဲ့ကိစ္စတွေနောက်ကိုယ့်ရဲ့အစ်မြင့်တန်လန်းမှုရရှိရန်အတွက်ချစ်စဉ်ချစ်သူတွေအဲ့ဒီမှာဒိဋ္ဌံစာဝင်လုံးကောင်းတဲ့အဲ့ဒီပြင်အဲ့ဒီကဒနာသိတိနက္ခတ်နဲ့ဆန်းရှင်တဲ့နေ့ဖြစ်ပြီးတော့ညနေ 6:02 မိနစ်ကနေ 6:56 မိနစ်တော်တွင်မှာထူးခြားတဲ့စွမ်းတကူတွေပေါ်ပေါက်နေတယ်အဲ့ဒီအချိန်မှာဝေကြီးကိစ္စစီးပွားကိစ္စတွေအတွက်စီစဉ်ဆောင်ရွက်ရင်အထူးကောင်းမဲ့နေထားတဲ့ဘက်ကိုဥတည်တဲ့နေထားကောင်းကိုလည်းကြုံတွေ့ရတယ်ဒီကံလာအတွင်းကောင်းခြင်းကံတွေရဖို့အတွက်အိမ်မှာရှိနေတဲ့
ေဘူးဆေးခွဲအဟောင်းတွေရှာဖွေဆွံ့ပြလိုက်ပါယေရှုတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးမယ်စေတနာဝေဒနာဖြစ်တတ်တယ်မတော်တဆထိခိုက်မွေနေရာတွေကိုဂရုစိုက်ရမယ်မူလစီစဉ်တာနဲ့လက်တွေကုန်ကွာဟမယ်ကိုယ့်ဒုက္ခပေးတဲ့သူနှောက်ရတဲ့သူတွေကိုယ့်ရဲ့ပြဿနာဟောင်းအခက်ခဲအတိတ်ကာလကအကြောင်းအရာတွေကိုပြန်လည်ဖော်ထုတ်နှောက်ရတဲ့သူတွေနဲ့တွေ့တတ်တယ်ဒီမှာရံများမယ်တိုက်ခတ်များမယ်အခက်ခဲကြတိုးတက်မှုတွေကိုဖန်တီးရမယ်ကိုယ့်ရဲ့နေ့အရေးပါတဲ့ဆုံးဖြတ်ချက်နဲ့တိုးတက်မှုတွေကိုဖန်တီးရယူနိုင်တယ်ဆယ်ရက်နေ့ရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်အတိုက်ခံအလုံးကိုကျော်လွှားမယ်၁၇ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းကြိုးပမ်းခြင်းကိုကျုံးမယ်၁၂ရက်နေ့မှာရှင်ပြိုင်မှုတွေမှန်သမျှအောင်မြင်ပြီးဘုရားတိုးတက်တဲ့ကံအောင်မြင်တဲ့ကံတွေရရှိမယ်၁၃ရက်နေ့မှာသူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နှေးမယ်တင်လွဲမှုကိုဖြေရှင်းရမယ်၁၄ရက်နေ့မှာစံဖွင့်ခြင်းအလိုပြည့်စုံခြင်းနဲ့ကံကောင်းခြင်းတွေကိုကျုံးတွေ့နိုင်တယ်ကြာသာပတိနေ့သောကြနေ့စနေနေ့ဝေသူတွေကောင်းကျိုးပေးမယ်အင်္ဂါနေ့ဗုဒ္ဓနေ့ဝေသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်ကိုခွန်6ခန်းနေ့ကျိုးပေးတယ်အနီရောင်ကျသွေးရောင်ပတ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါဒီကာလအတွင်းထူးခြားတဲ့ရက်ကတော့နိုဝင်ဘာလ9ရက်နေ့ဖြစ်တယ်စနေနေ့နဲ့မြန်မာ9ရက်နေ့သွားတိုက်တဲ့9စနေနေ့ရက်ဖြစ်တဲ့အတွက်သိတိကိစ္စအောင်ကြီးကိစ္စဘာသာရေးကိစ္စပြပြလောကံရံကောင်းတဲ့ပြအဲ့ဒီမှာဒနသိတိနှခံစမ်းရှင်တဲ့နေ့ဖြစ်တယ်ကိုရက်နေ့ညနေ 6:02 မိနစ်နဲ့ 6:56 မိနစ်တော်တွင်မှာထူးခြားတဲ့စွမ်းသက်တည်တွေပေါ်နေတဲ့လက်လာပါကံကောင်းခြင်းတွေအတွက်ထူးခြားတဲ့သဘာဝတွေရှိတယ်အဲ့ဒီအချိန်မှာပိုက်ဆံငွေဆက်ကူတရက်ကိုအဝိနတာပြန်ပြီးရိတ်ပိုက်ဆံကိုစောင်းမှထူးထူးခြားခြားကောင်းခြင်းတွေရလာပါလိမ့်မယ်ဒီကာလအတွင်းအိမ်မှရှိနေတဲ့ဝါတူအဟောင်းတွေကော်ဘူးကော်ခွက်အဟောင်းတွေဆွတ်ပြလိုက်ပါယေရှုတင်ပါတယ်ဗုဒ္ဓနဲ့ဝေသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်ရည်ကြီးသူများနဲ့စကားများတတ်တဲ့အထင်လွဲမှုတွေဖြစ်ရှင်းရတဲ့တဲ့စိတ်တို့ဒေါသထွက်တွေပြီးတော့ယံပတိပက္ခတွေနဲ့ထိတဲ့ရင်ဆိုင်ရာချင်းတွေကြုံတတ်တဲ့ချက်ချင်းဆုံးဖြတ်တာကောင်းပါလေတပားသူစကားနားယောင်လို့မာယွန်းနေရှိတတ်တဲ့တောင်းစီမထားတဲ့သူကိုထားတာအချင်းမားတာဆုံးဖြတ်ချက်မားတာဖြစ်တတ်တယ်ဒီနေ့ကတော့ယံများမယ်ဝေကြီးကိစ္စပေးယူပြဿနာတွေရှိမယ်ကိုယ့်ရဲ့နေ့ကတော့ထူးထူးခြားခြားကောင်းခြင်းကံတဲ့စေချမ်းသာခြင်းလေးတွေရှိလာတယ်မေကောင်းစေကောင်းထောက်ကူရလာမယ်ဆယ်ရက်နေ့မှာအရာရာဆင်ပြေသောနေထားနဲ့တည်လန်းဖွင့်မယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေချိုးပေးမယ်၁၇ရက်နေ့မှာမွေးကြီးကံကောင်းခြင်းလက်ဖွင့်ခြင်းတို့ပြည့်စုံခြင်းတွေရှိ၁၂ရက်နေ့မှာရံတိုက်ခံတွေနဲ့ထိတိုက်တွေ့မယ်လူယုံဒုက္ခပေးတတ်တယ်၁၃ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်စစ်တွေကိုလက်တွေ့သုံးချပြီးတွတ်တယ်၁၄ရက်နေ့မှာလမ်းကြောင်းသစ်တွေထိုးဖောက်ပြီးတော့လောကန်ချင်းဖြင့်ကောင်းသောအကျိုးဆက်ရဲ့အနှစ်သာရကိုရရှိမှာဖြစ်ပါတယ်။တပတ်တာကာလအတွင်းဇာသာပတိနေ့ဗုဒ္ဓဟူးနေ့တနင်္လာနေ့မွေးသူတွေကိုယ်ကိုကောင်းကျိုးပေးတယ်။တနင်္ဂနွေနေ့အင်္ဂါနေ့မွေးသူတွေကိုယ်ကိုဒုက္ခပေးတတ်တယ်။ငါးခုကိုယ်ကနန်းနေ့ကျိုးပေးတယ်။အစင်းရောင်ပြာရောင်မိခိုးရောင်တို့ကိုဝိစေသုံးဆွဲပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်ထူးခြားသောအောင်မြင်မှုတွေကိုရရှိနိုင်ပါလေဒီကာလအတွင်းမှာထူးခြားချက်ကတော့ကိုရက်နေ့စနေနေ့ဟာမြန်မာကိုရက်နေ့နဲ့စနေနေ့နဲ့တိုက်ဆိုင်တဲ့ကိုစနေနေတူးနေ့မြတ်ဖြစ်တဲ့တိဋ္ဌိကိစ္စထူးခြားတဲ့ဒိဋ္ဌံဝင်ခြင်းကိစ္စတွေဆောင်ရွက်ရအတွက်ရက်ကောင်းရက်မြတ်ဖြစ်သလိုဒနာဒိဋ္ဌိနှခစမ်းရှင်တဲ့နေ့ဖြစ်တဲ့အထူးသဖြင့်ကိုရနေ့ညနေ 6:02 မိနစ်နဲ့ 6:56 မိနစ်အတွင်းမှာထူးခြားတဲ့ဝေကြီးလက်လာပါကံကောင်းခြင်းစွမ်းအားဖြင့်ပေါ်ထွန်းတဲ့အဲ့ဒီအချိန်မှာဖိုက်ဆန်ကြွေစေတစေကိုသ
ကျွန်တော်တို့ရဲ့ဒီနေ့ဒီနေ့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 ကျွန
နိုဗ ెంబ ာလ၈ရက်ကနေ၁၄ရက်နေ့ကာလတော်တွင်ဟာထူးခြားတဲ့ကောင်းခြင်းကံတွေလွှမ်းမိုးနေတယ်ကိုလို့သမျှအောင်မြင်မယ်ခက်ခဲတဲ့ကိစ္စလုံးကိုဖြေရှင်းနိုင်မယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တွလို့တာအကျိုးပေးလိမ့်မယ်ကိုယ့်အကူအညီတွေပေါ်မယ်ပြိုရွယ်သူတွေမှာစမ်းပွေမယ်98,000ကမြတ်တာတစ်ခုစလုံးကောင်းတယ်အတတ်ပညာနဲ့လောကီသူတွေမှာပါမနဲ့မြင့်တဲ့နေထားကိုရောက်ရှိသွားမယ်ပြိပခီးသွားဖို့စီစဉ်သူတွေလမ်းကြောင်းဖွင့်သွားပြီအရာရာဆင်ပြေသွားပါပြီ။ရှင်းရည်နေရထူးခြားတဲ့ကံနဲ့တိုးတက်မှုတွေကိုရရှိနိုင်တဲ့အနေအထားကြုံတွေ့ရမှာဖြစ်ပါတယ်။ကိုယ့်ရည်နေမှာရန်တိုက်ခံများနဲ့ထိတဲ့ရင်ဆိုင်ရမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။ဆယ်ရည်နေမှာအရေးပါတဲ့ဘဝပြောင်းလဲတဲ့တိုးတက်မှုတွေကိုရှိမယ်။ဆယ်တရည်နေမှာရပိုင်ခွင့်နဲ့လက်ဝဲပြောင်းလဲရရှိမယ်။အတိုက်ခံကြတိုးတက်မယ်။စနေနေ့မှာငွေကြေးကိစ္စပြောဆိုဆောင်ရွက်မှုစင်ပြောင်မြင်မှုကိုရမယ်73ရက်နေ့ကတော့ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ခဲ့ခြင်းနဲ့ကောင်းတယ်အရဝေးမှာကောင်းသောသတင်းစကားကိုကြုံမယ်74ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စဘဝကိစ္စတွေစင်ပြေမယ်လူမျိုးကွဲအကျိုးပေးမှုကံတွေနဲ့ဘဝတည်တည်မှုကံတွေကိုပေါ်ထွန်းရရှိမယ်ကာလရောက်ရှိနေတာကိုတွေ့ရပါတယ်ဒီကာလအတော်တွင်းမှာဇာတာပတိနဲ့ဗုဒ္ဓနဲ့အင်္ဂါနဲ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်တဏှာလာနေသောကြာနေဝေသူတွေဒုက္ခပေးနေမယ်သုံးခုကုက္ကနာနေအကျိုးပေးတယ်အပြာရောင်ဒီရောင်တို့တရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်ဒီကာလအတွင်းထူးခြားတဲ့နေ့ရက်ကတော့နိုဗ ెంబ ာလ9ရက်နေ့ဖြစ်တယ်9စနေနေ့ရက်ဖြစ်တယ်မြန်မာလဇန်9ရက်နေ့နဲ့စနေနေ့နဲ့တိုက်တဲ့9စနေနေ့ရက်မှာသိဒ္ဓိကိစ္စတွေအဋ္ဌာဝဉ္ဇဉ်ကိစ္စတွေဆောင်ရွက်လို့ကောင်းတဲ့ပြင်အဲဒီနေ့ကဒနသိတိမျက်ခတ်ပါစမ်းရှင်တယ်ညနေ 6:02 မိနစ်ကနေ 6:56 အတွင်းမှာထူးခြားတဲ့တကုဆွမ်းသက်တီတွေလွှမ်းမိုးနေတယ်ဝေဆက်ကူတရက်ကိုဝိနန္ဒာဖြန်ပြီးလူနဲ့ဆောင်းလိုက်ပါထူးခြားတဲ့လက်ပွင့်ချင်းတွေရှိလာမယ်ကောင်းသောကံကြမ္မာများရစေရန်လို့ကအိမ်မှာရှိနေတဲ့ခြေသောဘွားအဟောင်းတွေဆွတ်ပြစ်လိုက်ပါကျေးဇူးတင်ပါတယ်သောကြာနေဝေသူအလုံးမင်္ဂလာပါ2024ခုနှစ်နိုဗ ెంబ ာလ၈ရက်နေ့ရက်နေ့14ရက်နေ့အတော်တွင်မှာမိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းကျိုးပေးမယ်မင်္ဂလာကိစ္စတွေပါဝင်ပတ်သက်ရမယ်အမျိုးသမီးမိတ်ဆွေဒူးထံမှာကောင်းသောထောက်ကူရခြင်းရှိမယ်မိသားစုနဲ့ပတ်သက်တဲ့တည်ငြိမ်ကောင်းကြားသိရမယ်စုပေါင်းလုပ်ငန်းကျိုးပေးမယ်ဘဝရွယ်ကျအောင်မြင်မယ်ကျန်းမာရေးအညံ့ကြောင့်မပေါ့နဲ့ဖြားရတာအချိန်ဝါများသွားတတ်တယ်အညာဆိုးလေးတွေအားလုံးကိုတော့ဖြေရှင်းနိုင်တဲ့အခါကောင်းကြရောက်ပါတယ်။ဒီနေ့ကတော့အလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။ရရဆင်ပြေမယ်။ကိုယ့်ရဲ့နေ့မှာရံတိုက်ခံရအောင်ကိုကြော်ပြီးဘဝတိုးတက်မှုကိုဖန်တီးနိုင်တဲ့နေထားရှိမယ်။ဆယ်ရက်နေ့ကတော့အလုံးစုံကောင်းတဲ့ရရဆင်ပြေပြီးတိုးတက်ခြင်းနဲ့လူရပြည့်စုံခြင်းတို့ကိုရရှိနိုင်တဲ့ခရီးကိစ္စကျွမ်းနိုင်တဲ့ဆတ္တရက်နေ့မှာငွေရေးကြေးကဏ္ဍလုပ်ငန်းကဏ္ဍကောင်းဆုံးတိုးတက်မှုကိုရမယ်။ဆတ္တရက်နေ့မှာရံမနာလိုသူတွေနဲ့ထိတဲ့တွေ့မယ်အပြိုင်ဆိုင်များမယ်73ရက်နေ့မှာဥတီချက်တဲ့လုပ်ငန်းသစ်တွေကိုရှေ့တွန်းလုပ်ခိုင်းနိုင်တယ်74ရက်နေ့မှာတပြိုင်တည်းတည်းလုပ်ငန်းတစ်မျိုးလုပ်ခိုင်းပြီးမှအောင်မြင်တာနဲ့ကြုံနိုင်တယ်ခက်ခဲတွေကိုလည်းကျော်လွှားပြီးတော့လူရဆန္ဒပြည့်စုံဆောင်ရွက်နိုင်တဲ့အနေအထားကောင်းတဲ့တိုးတက်မှုတွေကိုရရှိမှာဖြစ်ပါတယ်တနင်္လာနေ့သောကြာနေ့ငါးနေ့မွေးသူတွေကောင်းကျိုးပေး၍ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှင်ဖြစ်မယ်6ခုကိုကနဲ့ညချိုးပြည့်တယ်အပြာရောင်ညောင်ချက်သွေးရောင်တို့ကိုသုံးပြီးလိုရာကိစ္စဆောင်ရွက်ပါထူးခြားချက်ကတော့9ရက်နေ့နိုဗ ెంబ ာ9စနေနေ့ရက်မြန်မာလဇန်9ရက်နေ့နဲ့စနေနေ့တိုက်တဲ့နေ့ဖြစ်တယ်အဲ့ဒီနေ့တွေမှာဒနသိတိနက္ခတ်စမ်းရှင်ခြင်းမှာကြုံတယ်အဲ့ဒီနေ့မှာထူးခြားတဲ့အစီရင်တွေဆောင်ရွက်တွေလုပ်လို့ထူးကောင်းတယ်ညနေ 6:02 မိနစ်နဲ့ 6:56 အတွင်းငွေချေးပိုက်ဆံတစ်ရက်ကိုအဝိနတ်သာပြန်ပြီးလူနဲ့ဆောင်းလိုက်ရင်လေပိုက်ဆံငွေကြေးကံကောင်းခြင်းတွေရှိလာမယ်ဒီကာလအတွင်းကောင်းသောကံကြမ္မာတွေရဖို့အတွက်ဉာဏ်ပန်းဝိတ္တုကိုဖျားကတ်သူပြီးလိုရာဆူတောင်းမှာ
ဆုတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာဝေးချင်းရေခံကောင်းမယ်ကိုယ့်ရဲ့ရည်မှန်းချက်တွေအောင်မြင်မယ်မူလနေထားနေပုံမြင့်နေနေထားတကူကူပြောင်းတိုးတက်ရလိမ့်မယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ခဲ့ခြင်းတွေကောင်းတယ်ဒီကာလအတွင်းပုံမှန်နဲ့ပုံပြီးဝေးဝေးပဲအလုံးမရှိသူလုပ်ရမယ်ရှိသူတိုးတက်မယ်မိကောင်းဆွေကောင်ထောက်ကူရမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောတိုးတက်သောသတင်းစကားတွေကိုလည်းရှားသည့်ကြုံတွေ့ရမှာဖြစ်ပါတယ်။အရာရာအောင်မြင်မှုနဲ့အစ်စ်မြင့်သောဘဝတိုးတက်မှုတွေအတွက်ထူးခြားစွာပေါ်ထွန်းနေတဲ့အခါကောင်းချရောက်တဲ့ကာလဖြစ်ပါတယ်။ဒီရက်နေ့မှာဝေးကြီးကိစ္စလုပ်ငန်းကိစ္စပြောဆိုဆောင်ရွက်ပါ။ကိုယ့်ရက်နေ့မှာရံပြားမယ်တိုက်ခတ်မယ်။ရံနဲ့ရှင်ပြီးမှအရာအစ်စ်ပြေမယ်။ဆယ်ရက်နေ့မှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ပြီးဘဝတိုးတက်မယ်။စတဲ့ရည်နေမှာရပိုင်ခွင့်ဟောင်းနေပြန်နေတောင်းဆိုနေတယ်။စတဲ့ရည်နေဝေကြီးကံကောင်းခြင်းလက်ပွင့်ခြင်းကံပွင့်ခြင်းနဲ့ကြိုးပေးခြင်းနဲ့ကြုံမယ်။14ရည်နေလူပေါင်းမဆုံးဖြတ်ခြင်းမှာတဲ့ရန်နဲ့တိတ်တိတ်တွေ့မယ်။15ရည်နေမတိုင်မီကာလညသကောင်ရန်ထိအဲ့ဒီကာလအတွင်းမှာပေါ်လာတဲ့အချမ်းကျန်တွေမဲ့တဲ့အိမ်မဲ့တွေဟာထူးခြားတဲ့ကံကိုဖြစ်ထွန်းစေတယ်။ဒီကာလအတော်တွင်းမှာတင်းကတွေနေတင်းလာနေငင်္ဂနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တောက်ကြံနေကြာသပတေးနေ့မွေးသူတွေဒုက္ခပေးတတ်တယ်။ရှစ်ခုကိုကနေ့နေ့ကျိုးပေးတယ်။အပြာရင့်ရောက်ပြီးကိုရောက်တက်ပြောင်းတွေကိုသုံးပြီးတော့လူရှိရကိစ္စဆောင်ရွက်ရင်စစ်ပြေပဲ။ကိုရက်နေ့နိုဝင်ဘာလဟာမြန်မာလ19ရက်နေ့နဲ့တိုက်ဆိုင်နေတယ်။ကိုစနေနေ့ဒုနေ့မြတ်ဖြစ်တဲ့အပြင်ဒနသိတိနက္ခဆန်းရှင်တဲ့အတွက်အဋ္ဌာဝင်ချင်းပါဒယိကိစ္စဆောင်ရွက်ခြင်းထူးခြားသောအဋ္ဌဒတို့နဲ့ဆောင်ရွက်မှုအဖျားပြားကိုလုပ်ကင်နိုင်ခြင်းတိတိကိစ္စအတွက်ဆောင်ရွက်ခြင်းတွေကောင်းတယ်။ညနေ6နာရီ2မိနစ်ကနေ6နာရီ56မိနစ်တော်တွင်မှာပိုက်ဆံဝေဆက်ကူတရွက်ကိုအဝိနတ်သာပြန်ပြီးလူနဲ့ဆောင်လိုက်ပါ။လက်ဖွဲ့တဲ့အစီရင်ဆောင်ရောင်းဖြစ်လာနိုင်မယ်။ဒီကာလအတွင်းမှာကလေးငယ်တို့ကိုမိရှုမိပန်းတို့ကိုလူဒါနပြုလိုက်ပါကျေးဇူးတင်ပါတယ်